Reload real internet viewer တွေကိုဘယ်လိုတိစောက်လဲဆိုတဲ့ tutorial လေးတစ်ခုကိုကျွန်တော်ဖန်တီးပြမှာဖြစ်ပါတယ်ခင်ဗျသူကတော့စက်ထဲမှာဟိုနေ့ရှိဖို့တော့သူကချို့ဟိုနေ့တွေ application တွေချို့ နောက်ကွယ်ကနေ spooling လုပ်ရတာရှိတော့နောက်ရှိမယ်သူဒီ Java သူရှိမှာเนาะအဲ့ဒါလေးနောက်ပြီးတော့ Android Studio တွေပါတော့ Android Studio တွေ platform တွေရှိမယ်အဲ့ဒါတွေမှာเนาะနောက် Android နဲ့ပတ်သက်တဲ့ virtual device တွေเนาะအဲ့ခုနကြိုတင် install လုပ်ထားဖို့တော့လိုတော့ပေါ့အဓိကဒါတွေ note လိုမယ် note ကအဓိကနောက် spooling လုပ်ပြီးမှာเนาะဒီကောင် Java လို့သူက Java ကို convert ပြန်လုပ်မှာဟုတ်အဲ့မှာနော်အဲ့မှာအဓိကကသူကမှ note ကိုဖြစ်ဖို့လိုတယ်ပြီးရင်သူ note ကတွဲတယ်ပေါ့နော်ဒီသူ version တွဲဟိုသူတက်ပုံမြင်တဲ့ version ဖြစ်ဖို့လိုတယ်နောက်ပြီးရင်ဒီ JDK ကလည်းပဲသူက version 8တဲ့ဟောလာကောင် version 8တော့တော့သူတက်ပုံမြင်9အောင်10အောင်တက်ဖို့ပေါ့နော်အဲ့ဒါလေးကိုရှိတာပေါ့လို့တော့ပြီးရင် Android ပေါ့နော် Android install လုပ်ရမယ်ပြီးရင်သူတက်ဒီမှာဒီ extension တွေဒါလေးတွေဒီမှာ install လုပ်ဖို့လို့နော်ဒါဒီ install လုပ်ခြင်းတွေဆက်လုပ်တဲ့ပိုင်းမှာနောက်ပိုင်းကျွန်တော်Julia တခုတည်တံ့ပြန်လုပ်ပြရမယ်အခုလောဆယ်ကျွန်တော်ဒီ USB တက်ဒီမှာ UI နေဘယ်လိုတိစောက်လဲဆိုတဲ့ဗီဒီယိုကြိုလေးတခုကိုကျွန်တော်ဖန်တီးပြရမှာဖြစ်ပါတယ် command prompt ဒီတော့ရင်းဒီမှာကျွန်တော်ဆက်နေမှာဖွင့်လာတာWin version တော့ဆက်လုပ်တာက 0.72.0 နဲ့ဆိုရင်တော့ stable ရတယ်ပေါ့ကျွန်တော် version အဲ့ဒီ version ကိုသုံးလို့တော့ကျွန်တော်ဒီကိုဖန်တီးပြရပါတယ်ဟိုဒါkeyboard command ကိုသုံးလိုက်တော့သူ latest latest version ကိုသူဟိုတင်ဖြစ်တော့ပေါ့အခုဒီမှာပြရတယ်0.66ဆိုရယ်အဲ့ဒီ version ကိုသူ install လုပ်တော့မှာနောက်က 0.72.0 သုံးမယ်ဆိုတော့ကျွန်တော် special version ကို install လုပ်ရတယ်ဒီ command တွေကိုကျွန်တော်သုံးပြီးတော့ install လုပ်တော့project အသစ်ကို create လုပ်ပါနော်React UI ဆိုတော့ဒါကတော့ခုန React UI ဆိုတာတော့ project folder เนาะအဲ့ဒီ folder ထဲမှာတော့လိုတဲ့ဒီ file လေးကိုတော့ install လုပ်တာနော်ဒီ command လေးသုံးလိုက်ရင်ရပါတယ်ပြီးရင်ခေါက်လိုက်မယ်ချိန်တော့လည်းပြရမှာတော့တစ်စက်ညproject တစ် create လုပ်တာပါအဲ့ဒါကို complete ဖြစ် base successful ဖြစ်ဆိုတော့ message လေးပေါ်လာတာဒီကိုကျွန်တော်ဒီကိုစောင့်ရဖြစ်ပါတယ်အဲ့ဒါ base successful ဆိုရင်ရဖြစ်သွားပြီဆိုရင် project အသစ်ကို create လုပ်ပြီးတော့
UI ကတော့သူအရန်ကြီးခက်ခဲတော့မဟုတ်ချို့ကျွန်တော် Word မှာတုံးတဲ့ဒီ CSS တိုင်းပုံစံမျိုးကိုတုံးပြီးတော့ပဲသူရေးသွားပါတော့ချို့နည်းနည်းကွာခြားချက်လေးတော့ရှိတာပါသူ rule လေးတော့သူ mobile တက်တိုက်ပေါ့ဒီ CSS ကုတ်လေးတွေကိုအရင် CSS တွေကိုသိထားတယ်နားလေထားတယ်ဆိုရင်တော့အရန်ကြီးတော့မကပ်ပါဘူးနည်းလေးကွာခြားချက်အနည်းငယ်လေးကိုဒါလေးပဲ update လုပ်လိုက်ရင်web နဲ့ test ကိုတုံးတော့ဒီ UI တွေလွယ်ကူစောင့်နိုင်မှာပါကျိုးဝင်နေကို real estate မှာကျိုးဟာတွေဒီ default ပါတယ်အရင်က version အားလုံးမှာပါတယ်ဒီ drop down list တို့ပါပဲအဲ့ဒါတွေ remove လုပ်ထားတယ်အဲ့တော့အဲ့ဒါတွေလိုချင်တော့တခြားအပြင် extension ကိုရှာပြီးတော့ကျွန်တော်ထည့်ရတယ်။ဘာကြောင့်ဖြုတ်လိုက်တော့မသိဘူး။မှန်တော့ default ပါတင်တယ်လို့ကျွန်တော်ထင်တာပေါ့နော်။ဒါပေမဲ့တော့ဖြုတ်လာတော့ခါကျကျွန်တော်အရင် project ခုမှရေးတော့အပြင် extension တစ်ခုတွေသုံးပြီးတော့ထည့်ရတာပေါ့နော်။ပေါ်ဒီcommand ကို run လိုက်တယ်ဆိုတာနဲ့လည်းသူကလိုအပ်တဲ့ file တွေအကုန်လုံး online ပေါ်နေတော့သူ auto တိုက်ရိုက် download ဆွဲပြီးတော့စတဲ့ဟိုဒီကိုက create လုပ်တဲ့ project folder တွေကိုအကုန်လုံး install လုပ်ပါမှာဒီက internet နဲ့ကောင်းဖို့တော့လို့နော် internet ကောင်းနေအဆင်ပြေတော့ internet အရင်နှီးရဆိုရင်တော့ mobile data နဲ့ဆိုရင်တော့တိတ်အဆင်ပြေလို့ထင်တယ်ပတ်စံကုန်ကြမြန်လို့ပါလားကုန်ကြမြန်လို့ wifi ရှိတော့ပိုကောင်းတယ်ကျွန်တော် data အရင်သုံးရတယ် download ဆွဲရပါမယ်လိုရတဲ့ installation extension တွေ install လုပ်ကြည့်တယ်မကိုင်ရင်ပြန်ဖြုတ်ရတယ်ရင်တော့ထုတ်တတ်ရှာတယ်အဲ့လိုမျိုးတော့ရှိတယ်ဘူတာတော့စက်ပြီးတယ်ဒီရက်ဆိုအားနဲ့ရှာနိုင်ဒီဝိုင်းတွေ့ဒီကျွန်တော်အားလုံးတော့ဖိုင်နေအောင်ဆော့လို့
Okay, run structure to okay, that's right. Do the find out no create no. We look it to me to run the am we would talk to CD now you are the road. Command to what am I see you are no Boolean we young people. So I'm really you are no wood. I'm the project out. So man I would you có APS real native run Android iOS rồi nó run iOS rồi đó iOS nó tạo việc đã Windows sai thì mà iOS run rồi là thì có nó là no Windows no Windows đã có no bây giờ ra no run đi mà thì nút sao vào ông nhưng mà trong ấy của mà nó thì có như vậy đó thì chỉ để câu gì console nó thì phải chỉ display củaตัวthì mà chỉ thì màထုတ်ပြတယ်ဟိုပုံနဲ့ API ကလာတဲ့ data တွေဟိုမှာဟိုရေးလိုက်တဲ့ code ရဲ့ဘာလို့တိုက်နေလဲပေါ့အဲလိုတိုက်နေတယ်လို့မျိုးအဲ့ဒါကိုစကြည့်ဒီကနေကျွန်တော်အပေါ်ကပြန်ဆက်ရ console เนาะကျွန်တော် browser မှာ console ကြည့်တယ်ဒီ note ဝင်လို့ဒီကကြည့်ရအဲကြရင်ကျွန်တော် run လိုက်ရင် note စာပါ run တော့ပြန်ကြရင်လည်းကျွန်တော်ပြန် note စာပါပြီးတာ ambient start ဆိုအောင်လိုက်လို့เนาะဒီကောင်မရိုင်းတော့ဒီ variant တွေ support เนี่ยที่เราที่นุก support เนี่ยเขาลบจากนี่กูเดี๋ยวโอเคอ๋อได้มันนุกสามรักนะรักนะสร้างแล้ว install ถึงมันได้สัญญา install ลงเป็นสัญญาณเราจะนอนเอาไว้กันที่project ကိုဆက်လက်လုပ်တော့ဒီ window ထဲမှာဆက်လက်လုပ်ထည့်ပါတော့ထည့်ထားပြီးသားမဟုတ်ဒီကောင်ပေါ်လာတော့နော်မရှိတော့ဒီလိုပေါ်လာမှာမဟုတ်ရ